7 နေပြီတဲ့မြားမင်္ဂလာပါခင်ဗျာဒီတစ်ပတ်တော့ကျွန်တော်တို့လူငယ်တွေကြားမှာရေပန်းစားနေတဲ့အစာအသောက်ကနေပြီးတော့ဝိတ်ချတဲ့ဒီတနည်းအကြောင်းပေါ့နော်အဲဒါလေးကိုကျွန်တော်ခုနအဝလွန်နဲ့ယောဂာနဲ့ဘယ်လိုဆက်ဆက်ပြီးတော့ကျွန်တော်တို့ဆွေးနွေးကြရအောင်နော်ဘာလို့လဲဆိုရှင်လူတွေကအဝလွန်လာပြီဆိုလို့ရှင်ဝါတာကိုကိုယ့်ရဲ့ကိုယ်လေးချင်းကိုနေရင်တော့ချိန်ပြီးတော့ထိန်းရတာပေါ့နော်အဲတော့အ
ီအဲ့ဒါကအရက်နဲ့ကိုယ်လေးချိန်နဲ့ကိုကျွန်တော်အချိုးချထားတာအဲ့တော့ကျွန်တော်တို့ကကိုယ်လေးချိန်ကိုတော့ကျွန်တော်ကီလိုဂရမ်နဲ့တိုင်ရမယ်အရက်ကိုတော့ကျွန်တော်ကမီတာနဲ့တိုင်ရမယ်အဲ့ဒါလေးကိုဖော်မူလာလေးသုံးပြီးတော့ကျွန်တော်တို့စားချလိုက်တဲ့အခါကျတော့လူတစ်ယောက်မှာဦးနာတော့25လောက်ဆိုရင်တော့အတော်လောက်ပဲပေါ့နော်အဲ BMI တွေ့တာပေါ့အဲ့တော့ BMI ကတော့18လောက်ရောက်နေတော့ပြန်တော့လေအားရချွတ်တယ်ပြီးတော့ပိန်ကတ်နေတာပေါ့နော်အဲအဲ့လိုမျိုးဖြစ်သွားနေတာပေါ့အဲ့တော့ဝါဖို့အတွက်ကအဝလွန်တယ်လို့ပြောဖို့အတွက်ကအနည်းဆုံး BMI 30ကျော်ရမယ်30ကျော်တယ်ဆိုတော့ဒါအဲ့ဒါတော့မှကျွန်တော်တို့ကအဝလွန်တာကို3မျိုး3စား class တွေခွဲထားတယ်ပေါ့ class 1 class 2 class 3ဆိုတော့အဲ class 3အမလွန်တာတော်တော်များနေတဲ့လူတွေက BMI 40ကျော်သွားပြီ။ကိုယ်လေးချင်းလည်းပေါင်200အထက်မှာရှိနေကြပြီ။နော်အဲ့လိုတော့လူကအရက်နဲ့တော့ကျွန်တော်ချိန်ရမှာပေါ့။အဲ့တော့ကျွန်တော်က BMI ဒီနဲ့ချိန်ပြီးတော့အဝလွန်တာကိုပြောတဲ့အခါမှာအဝလွန်တဲ့အကြောင်းဘာကြောင့်ဖြစ်လာလဲဆိုတော့လေလူတွေကဘာဖြစ်လဲဆိုအခုခေတ်လူတွေကတိတ်ပြီးတော့မလှုပ်ရှားကြတော့။နော်ကျွန်တော်တို့ကကားကလည်းလွယ်လွယ်ကူရှိတယ်။ရုံးနေမှာကြာကြီးထိုင်နေကြရတယ်။အညောင်းမိနေတဲ့လူတွေဖြစ်တော့ပို့ပြီးတော့အဝလုံးနဲ့ဒီကြားထဲမှာတစွတ်စားတာပေါ့နော်တော့အစားတွေတစွတ်စားနေပြန်တော့လေဝတာပေါ့နော်တော့လူတစ်ယောက်ကတနေ့တာကီလိုကယ်လိုရီပေါ့စွမ်းအင်လိုအပ်ချက်က1500ဆိုရင်ကျွန်တော်ကလုံလောက်နေပြီအဲ့ဒီတည်းပူစားနေကြလို့1500ဆိုတာကလမ်းလျှောက်မယ်သွားမယ်အခုလိုထိုင်မယ်စကားပြောမယ်အသက်ရှူမယ်ဒီအတွက်ကျွန်တော်ကစွမ်းအင်တွေလိုတာပေါ့အဲ့ဒီစွမ်းအင်တွေတနေ့ကိုခန္ဓာသုံးချလိုက်တာ1500တည်းမပူဘူးမြတ်တာတဲ့ဟာပေါ့နော်အဲ့တော့အဲ့ဒီ1500ပြည့်အောင်ကျွန်တော်ပြန်စားပြရမှာပေါ့ကီလိုကယ်လိုရီကီလိုတော့ခုနစွမ်းအင်ကိုကယ်လိုရီနဲ့တွက်တာပေါ့အဲ့တော့လူတွေကအားစီးလို့ပြောတော့အားစီးတွေပြန်ကြည့်လိုက်ဗိုက်တာမင်စီပေါ့ဗီတာမင်စီမှာကယ်လိုရီတခုမှမပါတော့အားစီးတွေစွမ်းအင်လုံးဝမပေးဘူးစွမ်းအင်မပေးတော့အားမရှိဘူးအဲ့တော့ကျွန်တော်တို့ပြောနေတာဗီတာမင်တွေအားမရှိဘူးအဲ့တော့ကျွန်တော်ကအဲ့လိုပြောတဲ့အခါကျတော့အားစီးပါလို့ထိုးနေကြတောက်နေကြလဲအဲ့ဒါကတက္ကနာပေါ့နော်ဒါဆိုတော့ကျွန်တော်ကဗီတာမင်မှာကယ်လိုရီလုံးဝမပါဘူးကဲအစားအသောက်မှာကယ်လိုရီကီလိုကယ်လိုရီပါတယ်။ဘယ်ဟာတွေအများဆုံးပါလဲဆိုကာဘိုဟိုက်ဒရိတ်လို့ခေါ်တဲ့ကစီဓာတ်။နော်အစီမဟုတ်ဘူးအစီရဖက်။ကျွန်တော်ကာဘိုဟိုက်ဒရိတ်ကိုကစီကာကြီးနဲ့ပေါင်းတယ်ကစီလို့ပေါင်းလိုက်တယ်။အဲ့ကစီကခုနကအနေဘာခေါ်မလဲဆိုရင်ချွဲပစ်ပြီးတော့ဂျိုလိုက်လို့ရှိရင်ချွဲကော်လို့ကတ်လို့ရတဲ့ဥစ္စာကိုကစီလို့ခေါ်တာ။အဲ့ဒီကြောင့်ကျွန်တော်ကမိုဟင်းကားဘတ်ထမင်းကော်ပဲ။ကောင်းညင်းနော်နောက်တာကူနောက်ဆုံးကျွန်တော်တို့ခုနပြောလိုက်အောင်မယ်ခုနတော့အကုန်လုံးပေါ့ဗျာချွဲထွက်လာတဲ့ဥစ္စာတွေပြောင်းဘူးเนาะဒါတွေအကုန်လုံးကော်ကတ်လို့ရတဲ့ကော်လီလိုလုပ်လာတဲ့ဥစ္စာတွေဒါကကာဘိုဟိုက်ဒရိတ်ပဲအဲ့တော့လွယ်လွယ်ကူကူစံဂျုံပြောင်းအာလူးတွေကုန်ပါတယ်ကာဘိုဟိုက်ဒရိတ်တွေအဲ့ကာဘိုဟိုက်ဒရိတ်ကိုလောင်ကျွမ်းလိုက်တယ်စားတော့လိုက်တယ်ပါဇက်ထဲကနေတော့ကျွန်တော်တို့အစာချေပြီဆိုလို့ရှိရင်အဲ့ဒီကနေပေါ့ကီလိုကယ်လိုရီပေါ့စွမ်းအင်အတွက်ကိုလူခန္ဓာအသုံးချတယ်အဲ့တော့ကိုကစွမ်းအင်ကတနေ့ဘလောက်လိုလဲလို့ကျွန်တော်ခုနပြောတာကယ်လိုရီနဲ့တွက်လို့ရှိရင်1500ကီလိုကယ်လိုရီလိုတယ်1500ပဲထားလိုက်ပါတော့เนาะအဲ့တော့မော်ဟင်းကားတစ်ပကံစားမယ်ကီလိုကယ်လိုရီဘလောက်ရှိလဲကျွန်တော်တွက်ကြည့်လိုက်တဲ့ခါကျတော့မော်ဟင်းကား100ဂရမ်ပေါ့เนาะမော်ဟင်းကားတစ်ပကံเนาะစိုင်မာရောင်းနေတဲ့တစ်ပကံမော်ဟင်းကားပတ်ပါတယ်ဟင်းရီပါတယ်အကျော်ပါမယ်နန်းနမင်ပါမယ်ပဲသီးပါမယ်တခုခုပေါ့အဲ့မော်ဟင်းကား100ဂရမ်ကိုကျွန်တော်တို့သုံးသပ်လိုက်တဲ့ခါကျတော့85ဂရမ်ကာဘိုဟိုက်ဒရိတ်ရှိတယ်10 gram C ရှိတယ်25 gram protein ရှိတယ်ဒါတက်ခွဲလိုက်တာပေါ့เนาะအဲ့တော့ protein ပါတယ်အစီပါတယ်ကစီဓာတ်လို့ပြောတဲ့ခုနကော်ကတ်လို့ရတဲ့မိုးဝင်းကားဘက်ကခုနစွမ်းအိမ်ပေးနိုင်တဲ့ဟာက85ပါတယ်အဲ့တော့ဒီမိုးဝင်းကားတစ်ပကံကျွန်တော်တို့စားလိုက်ပြီဆိုလို့ရှိရင်ကီလိုကယ်လိုရီ480ထွက်တယ်ဒါဒီကိုလောင်ကျွမ်းပလိုက်လို့ရှိရင်ကီလိုကယ်လိုရီ480ထွက်တယ်အဲ့တော့မိုးဝင်းကား၄ပကံစားရင်၃ပကံစားရင်လည်းလုံလောက်နေပြီလူတယောက်ကတနေ့တာလိုအပ်ချက်ကကျွန်တော်1500ကီလိုကယ်လိုရီကိုပြောထားတာဟုတ်အဲ့တော့ကျွန်တော်ကဒါမိုးဝင်းကားနဲ့ကျွန်တော်အကြမ်းမြင့်တွက်ပြတာနောက်ခါကျကျွန်တော်တို့ထမင်းတစ်ပကံနဲ့တွက်မယ်ထမင်းပကံထဲမှာကျွန်တော်တို့ဗမာတွေစားနေရတာထမင်းတွေအများကြီးထည့်လိုက်တယ်ပုံလိုက်တယ်ထမင်းဟင်းနေနေစားထမင်းများများစားဟင်းနေနေစားခလေးတွေလည်းအဲ့လိုပဲတင်ပေးတယ်ဟဲ့ထင်းစွာဈေးကြီးတယ်ထမင်းတွေစားထမင်းကိုများများစားထမင်းစားရင်ဝတယ်ဟဲ့တကယ်အမှန်ပဲထမင်းစားရင်ဝတယ်အဲ့တော့အဲ့ဒီကာဘိုဟိုက်ဒရိတ်တွေများလာရင်
အရင်ဆုံးဘယ်နေရာဆုရဆိုဘိုက်မှာဆုတာဘီယာကလည်းကာဘိုဟိုက်ဒရိတ်တွေပဲဘိုက်မှာဆုတာ central obesity လို့ခေါ်တယ်ကျွန်တော်တို့လူကြီးတယောက်ကကပတ်ကို36ဝင်ဝေးနိုင်တော့ဆိုသူကဘိုက်ဆုနေပြီဘိုက်36မဝင်နိုင်လို့ရှိရင်တော့40ရှိရတယ်38ရှိရတယ်အဲ့လိုဖြစ်သွားပြီဆိုတော့ central obesity လို့ခေါ်တဲ့ဘိုက် 1 သူကအဝလွန်နဲ့ပါနေပြီဒီလိုပဲ body mass index ပေါ့ BMI နဲ့တွက်ကြည့်လို့30ကျော်သွားပြီဆိုရင် obesity တဲ့ရော overweight တောင်မဟုတ်တော့ဘူးကျွန်တော်က overweight ဆိုတာက25နဲ့30ကျော်ပြောတာ overweight ဆိုတာနည်းနည်း weight တော်များနေပြီဆိုတာမျိုးပြောတာအဲ့တော့ကျွန်တော်က25 30 25အောက်မှာထားရမယ်18နဲ့25ကျားဆိုသိကောင်းတယ်အဲ့ဒါကရက်လက်တိုင်အောင်ထည့်တိုင်းပြီးတော့ကိုယ်ကော့ကိုတွက်ကြပါတော့အဲ့တော့ဆိုပါတော့ခုနပြောတဲ့30ကျော်တဲ့လူ obesity bike ကလည်းစူနေပြီဆိုရင်ဘာကြောင့်လဲဆိုခုနပြောထမင်းနှစ်ပကံစားတယ်မော်ဝင်ကတစ်ပကံကကီလို480ရှိတယ်ထမင်းတစ်ပကံကကီလို800ကီလိုကယ်လော800ရှိတယ်နှစ်ပကံစားလိုက်ရင်1500ကျော်သွားပြီတော့ကျွန်တော်အဲ့ဒါကြောင့်ကျွန်တော်ကဘိုက်အသိများတယ်လို့ညက်နေသမင်းမစားနဲ့တော့ဒီနေ့တနက်ပဲအဆင်ပြေတယ်ကေတော့ဆို800ဖြစ်နေပြီဟင်းနဲ့သမင်းနဲ့ရောလိုက်တာနဲ့800အချို့ဆို1200လောက်ရှိတယ်ဒီပကံထဲမှာသူထည့်ထားတဲ့ဥစ္စာတွေကပကံကြီးရင်ကြီးသလောက်ပေါ့ဗျာအဲ့တော့အကြမ်းမင်းပြောရင်သမင်းနဲ့ပကံကိုဟင်းနဲ့အရွက်လေးနဲ့ထည့်ထည့်အဲ့ဒါကီလို800ဖြစ်နေတော့နှစ်ပကံစားရင်ဒီနေ့အတွက်လုံလောက်နေပြီအဲ့တော့ဒါမှမဟုတ်ကျွန်တော်ဖုံးရဟန်းတော်များဟာမနေ့ကိုတို့ကျွန်တော်အာယုံမှာကျွန်တော်တင့်တော်လာလို့တို့ဖုံးပေးတယ်နေ့မနေ့နေ့လည်စားပေါ့ကျွန်တော်ပြောတဲ့ breakfast နေ့ဆုံးကိုတော့တပကံကိုတို့ပြည့်ပြည့်ဝစားပြီးညက်တယ်မစားတော့ဘူးเนาะအဲ့လိုမျိုးပေါ့အဲ့တော့အဲ့လိုမျိုးဆိုတော့လူတွေကလည်းအဝလွန်တဲ့လူတွေတို့ဘိတ်ကိုထိနေတော့အခုအစာအာဟာရမှလိုက်လောက်လာကြတယ်အဲ့တော့အဝတာကိုခုနပြောတဲ့အကြောင်းအရာတွေကိုကျွန်တော်ခုနပြန်ပြောရမယ်ဆိုလို့ရှိရင်ခုနပြောလို့ပေါ့တစွတ်စွတ်စားတာအဲ့ဒီကနေမှယောဂကြောင့်ဝတာရှိသေးတယ်ကူရှင်းဆင်ဒရုံးလို့ခေါ်တဲ့ယောဂါတွေเนาะတချို့တွေးတို့နဲ့စီဂျိုနဲ့ယောဂါဝနေပြီเนาะအရှောင်ကတော့ဆေးဝါးတွေကြောင့်လည်းဝရှိတယ်เนาะဆေးဝါးဆိုတာဗာလဲဆိုလို့ရှင်တော့စိတ်ကြလို့တောက်ရတဲ့ယောဂါမျိုးတွေဆေးဝါးတွေတောက်နေတဲ့လူတွေတခါကျရင်ဝယူပြန်လို့ဝယူပြန်ဆေးတွေတောက်နေရတဲ့လူတွေဟာလည်းဝလာတယ်ဆေးတွေကြောင့်ဝတာเนาะအဲ့တော့ကိုဝန်ဆောင်ရင်လည်းဝတယ်ကိုဝန်ဆောင်တဲ့လူတွေကိုဝန်ဆောင်ရင်ဝလာတာပေါ့เนาะအဲ့လိုရှိတယ်ဆေးလိပ်ဖြတ်လိုက်ရင်လည်းဝါလာတဲ့ဆေးလိပ်ဖြတ်တဲ့လူတွေကဝါလာတဲ့အဲ့လိုဝလွန်လာတဲ့ခါကျတော့ခုနပြောတဲ့ BMI 30ကျော်သွားတဲ့လူကအဝလွန်တဲ့အထက်ရောက်သွားပြီ BMI 25လောက်ကွာ overweight ထဲကိုဝင်နေပြီဟိုသူ weight များနေပြီအဲ့ဒီလူတွေကစပြီးတော့ကျွန်တော်တို့ကအဝမလွန်အောင် weight ထိန်းတဲ့နည်းတွေကျွန်တော်ပေါ်လာတာပေါ့အဲ့တော့အများစုကတော့ဂျင်နေပေါ်ပြီးတော့ကျွန်တော်ခုနပထမဆုံးပြောတာမလှုပ်ရှားလို့ဆိုလှုပ်ရှားခိုင်းတာပေါ့အခုဆိုရင်ထိုင်ရနဲ့လှုပ်ရှားတဲ့လေ့ကျင့်ခန်းတွေကိုခုနကကြောက်ကဆရာအောင်နဲ့စီဂျိုဆရာဝန်ကြီးကပြောတာဟောတာတွေလေ့ကျင့်ခန်းကတော့လူတွေအမျိုးမျိုးသွားကြတယ်လာကြတယ်လေ့ကျင့်ခန်းနဲ့အခု diet လို့ခေါ်တဲ့เนาะကျွန်တော်တို့ဒီအစာအာဟာရနဲ့နောက်နှစ်ခုစလုံးကတော့လူတွေအတွက်ကိုကျွန်တော် weight ရတဲ့နေရာမှာအသုံးဝင်တဲ့ကိရိယာတွေเนาะလက်နဲ့တွေပေါ့เนาะအဲ့တော့ဆိုတာကအစာလဲစီးတပါလို့ပြောသလိုခုနကကိုလည်းလှုပ်ရှားရလဲစီးတပါအဲ့တော့ကိုလည်းလှုပ်ရှားမလုပ်နိုင်တဲ့လူတွေကအစာကိုစပြီးတော့ကျွန်တော်တို့ကလုံးဝ limit လို့ပေါ့အဲ့တော့တကယ်လို့ကျွန်တော်ခုနအစာငတ်ခံစန္ဒပြတဲ့လူတွေထောင်ထဲမှာနေရလူတွေအစာငတ်လို့ရှိရင်ပိန်ချုံးကြော်တာသိသားပဲဘာမှမစားဘူးရေပဲတောက်တယ်။နော်သူတို့ဆီအောင်ဝလိုက်ပြီး juice တွေတိုက်တော့မှညင်းတဲ့လူတွေရှိတယ်။ juice တွေတိုက်သူတို့ခါရရုတ်တရက်အားပြတ်ပြီးတော့မလဲသွားအောင်။အဲ့တော့ကျွန်တော်တို့အစာငတ်ခံစန္ဒပြတဲ့လူတွေရဲ့နှုံးကိုကြည့်ပြီးတော့လုံးဝအစာပိတ်မယ်ဗဇက်ကိုပလတ်စာနဲ့ပိတ်တော့မယ်ဆိုတဲ့လူတွေကအစွန်းတစ်ဖက်ကိုအတင်းရောက်ပြီးတော့အစာကိုလုံးဝမစားဘူးပေါ့။အဲ့ဒီရတယ်မှာတစ်ဆင့်ကျွန်တော်တို့ကဲကျွန်တော်ခုနပြောတဲ့ကစီချက်တွေကစီချက်တွေလုံးဝရှောင်ရမယ်စံကြုံပြောင်းအာလူထမင်းကိုမပါဘူးထမင်းမထည့်တော့ဘူးဘာလို့လဲဆိုရှင်အရွက်နဲ့အသီးအနှံနဲ့အသားနဲ့ပဲထည့်မှာအဲ့တော့လူတွေကအွန်လိုင်းမှာလိုက်ရှာရခါကျဘာသွားတွေ့လဲကီတိုဒိုက်ယက်ဆိုပြီးတော့ကီတိုဂျဲနစ်ဒိုက်ယက်ပေါ့နော်အဲ့ဒီကီတိုဒိုက်ယက်ဆိုတာပေါ်နေတာဟို1920တည်းကပေါ်နေတာဒါပေမဲ့အဲ့ဒီတုန်းကဘာလို့သုံးတာလဲဆိုလို့ရှင်ဒီလိုမျိုးအစာအာဟာရပေါ့နော်ကာဘိုဟိုက်ဒရိတ်ကိုအများဆုံးလျှော့လိုက်ပြီးတော့ဖက်နဲ့ပရိုတင်းပါတဲ့ဆေးအစာအာဟာရကိုကျွေးလိုက်လို့ရှင်ဝယူပြန်တဲ့ယောဂါတွေကဝယူမပြန်တော့ဘူးဝယူပြန်ယောဂါကိုကုသဖို့အတွက်ကျွန်တော်တို့တီထွင်ထားတဲ့အစာဖြစ်တယ်ကီတိုဂျဲနစ်ဒိုက်ယက်လို့ခေါ်တယ်ဒီလိုပိန်ဖို့အတွက်ကျွန်တော်တို့ထွင်ထားတာမဟုတ်ဘူးသူတို့အစွန်းတစ်ဖက်ကိုပေါ့ဝယူပြန်ဖြစ်တဲ့ကြောင့်အဲ့တော့ဝယူပြန်ဆေးဆိုတာမပေါ်သေးဘူး1920လောက်ကတော့အစာအာဟာရနဲ့ဝယူပြန်ကုတာပေါ့အဲ့လိုကနေမှ1960လောက်ကျတော့ဝယူပြန်ဆေးတွေပေါ်လာတဲ့ခါကျတော့ okay ဒီစာဟာရတွေမလိုတော့ဘူးဒီဆေးတွေကတောက်နေလိုက်ဆိုတော့ဝယူပြန်ဆေးတွေတောက်ရင်းတဲ့အစာဟာရကိုလူကဘေးသွားတော့သူ့နေရာမှာဘာဝင်လာလဲဆိုရှင်ကျွန်တော်တို့ Atkin ပေါ့နော်အဲ Atkin diet ဆိုတာပေါ်လာတယ် Robert Atkin ဆိုတဲ့လူကတည်ထွင်လိုက်တာအဲ့ဒါကလည်းဘာလဲဆိုလို့ရှင်သူက၄ဘတ်တိတိပရမတစ်ဘတ်မှာအရွက်တည်းကြီးပဲစားနော်အရွက်တည်းကြီးပဲစားအသီးအနှံကမှချိုရာကြီးလုံးဝမထည့်နဲ့နော်ပရိုတင်းကမှဒုတိယတစ်ဘတ်ကျတော့ပရိုတင်းထည့်အဲနောက်က၄ဘတ်တိတိသူကခါလဲ
สนิทชาชาตัวเลิกท่าละลูกเจ้ากูไว้ชาโบเจ้ากูตัดตะกูพอท่าละแต่แม่ลูกเรียกอยู่แอดเกนไทยกูจ่อพี่รอกิโลไทยกูตัวเลิกนี่จ้าละกิโลไทยกูเลิกรอไม่เป็นว้าวละสุเป็นว้าวมาเลยไว้ย่อว้าวมาเลยไปหัวตัวดีมาตัวลองท่าเลยแล้วลูกเรียกกูน่ะจะเอาไปรอกระนี้ลูกอาเช่กิโลท่องง่ายอะไรปูยังบาลุกเลยส่วนเช่นลูกก็ขนาดมาไล่ไปอยู่ตัวลองเบ็ดเลยไอ้ยังตัวลองเนี่ยนี่อะไปมา ไปมาสี่เจ็ดล้านเลยน้องคนนี้กับผู้ให้ด้วยกันเนี่ยเฟดดีสี่เจ็ดตัวเขาเนี่ยเต็มมาเจ็ดเลยยังกู้มาเจ็ดเลยกู้ดีตัวกูมีแล้วมองนี่มาเจ็ดเลยแล้วมองอยู่สูสีเจ็ดขอยี่ปองลงมาสี่เนี่ยบีปองนี่มาเจ็ดเลยชีตัวนี่มาเจ็ดเลยแต่ผมว่าเรื่องลุยฮะไอ้เนี่ยเลยมาโกงเอาสี่เจ็ดสี่เจ็ดเจ็ดเจ็ดบ้านอย่างนี้ไอ้ลุยเนี่ยตอนนี้เดี๋ยวนี้ซาดอกเดือนหนึ่งว่าท้องง่ายกิโลแคลอรี่ปูมีอะไรลุยพี่
တလောမှာဘိုက်ခောက်ကိုကျွန်တော်တို့ဒီညစ်တယ်လို့ရှိရင်အလုတ်လိုက်ကိုပါလာတာเนาะအဲ့ဒါတွေကတနေ့တနေ့ဒီလူရ1500ကီလိုကယ်လိုရီတဲ့ပို့ပြီးတော့စားနေတော့သူများမှာတက်တယ်เนาะအဲ့လိုတက်တာကိုပြန်လဲလောင်ကျွမ်းဖို့အတွက်ဗစက်ကိုပလာစာနဲ့ပိတ်ပလိုက်တဲ့ခါကျတော့ကိုကဒီကနေယူသုံးတာပေါ့ဒီစီကိုဆွမ်းရင်အတွက်ယူသုံးတာတနေ့1500ရဖို့အတွက်ကိုဗစက်ကမပြည့်တော့ဘူးကိုခန္ဓာမှာရှည်ရင်းသွဲတူလောင်တဲ့ခါတွေကအဲ့ဒါကြီးယော့သွားတော့ပိန်တာပေါ့ပိန်ကြသွားတာပေါ့အဲ့တော့ကျွန်တော်တို့ကအကျိုးပြည့်ကိုလိုက်ကြည့်ရတဲ့ခါကျတော့အဲ့ဒီ keto genic diet ဒီမှန်ကန်ပါသည်ခုနဝိတ်ကြပါလိမ့်မှန်တယ်မြန်မြန်လဲကြတယ်ခက်မြန်မြန်ကြရင်ဘာဖြစ်မလဲဆိုတော့ပြဿနာကိုကျွန်တော်စဉ်းစားရတော့မယ်လူတယောက်ကဝိတ်တည်တက်လာတာဟာငယ်ချင်းညာချင်းတက်လာတာမဟုတ်ဘူးလနဲ့ချီးပြီးတော့တဖြည်းဖြည်းနဲ့ဒီဝါလာအောင်စုစည်းရတာဒီနေ့ကို1500တဲ့ပူစားတဲ့ဟာကြီးတင်းနဲ့အဲ့ဒါကြီးလနဲ့နှစ်နဲ့ချီပစ်တာကိုကျွန်တော်တို့ကတပတ်အတွင်းမှာ10ပေါင်ချလိုက်ရင်ဘယ်လိုဖြစ်သွားမလဲအန်ဒီရရနောက်မှာလိုက်လာပြီ။အဲ့တော့လူတယောက်ရဲ့ဝိတ်ချဖို့အတွက်ကိုကျွန်တော်တို့ကျန်းမာရေးရှုထောင့်အောင်ကြည့်လို့ရှိရင်တပတ်ကိုတစ်ပေါင်နဲ့ပို့ချလို့မရအောင်။တပတ်ကိုနှစ်ပေါင်နဲ့ပို့ချလိုက်ပြီဆိုရင်ဇီဝကမပြောင်းလဲမှုတွေဟော်မုန်းပြောင်းလဲမှုတွေအကုန်လုံးကမောက်ကမဖြစ်တော့မယ်။အဲ့တော့အခုကတပတ်တွင်းမှာ10ပေါင်ကျရမယ်ဆိုတာမျိုးတွေတောင်မှအာမခံနေရတဲ့ diet planner တွေရှိတယ်။ exercise မှာလည်းထုံနည်း၎င်းပဲ။တပတ်ကို10ပေါင်နဲ့ကျရမယ်ဆိုပြီးခါကိုစီးရတဲ့အမျိုးမျိုးမလုံးနေရအမျိုးမျိုးပါလာတာပေါ့နော်။အဲ့တော့ကိုယ့်ကိုဘာ diet ပဲစားစားဘယ်လိုလေ့ကျင့်ခံမယ်လို့တပတ်ကို2ပေါင်နဲ့တော့ပိုချော့လို့မရအဲ့ဒီတော့တလကို10ပေါင်ကျွန်တော်ပြောထားတာသူတလမှာပေါင်ချိန်ထားရင်10ပေါင်လောက်ယော့သွားရင်ဝမ်းသာတော့ဒါဟာပုံမှန် weight ချနေတာတော့6လကြာရင်သူဘယ်လောက်ထိကျသွားမလဲဆိုတော့6 48ပေါင်တော့ကျသွားနိုင်တယ်ဆိုတော့အဲ့လောက်ထိအဲ့ဒါမှမရရင်တော့ခွဲစိတ်ဓာတ်တွေ lipo section တွေစီထုတ်ဓာတ်တွေလောက်အောင်ပါဗောအစာအဟာရနဲ့သွားမချနေတော့တချို့တွေကတန်နဲ့ချီအောင်လေးတဲ့ပုံကိုကြီးရှိတယ်နော်ဒါတော့ပေါင်နဲ့မဟုတ်ဘူးတန်နဲ့ချီတယ်ပရတန်တန်နဲ့ပြောလို့ရတယ်အဲ့ဒါမျိုးကြီးဆိုလို့ရှင်တော့ကျွန်တော်တို့ကဒီခုနဗိုက်ထဲမှာအစီဆုပ်တဲ့နှီးတွေခွဲစိတ်တဲ့နှီးတွေအစာအိမ်ကိုကျွန်တော်တို့ခွဲထုတ်ပြီးတော့သေးသွားအောင်လုပ်တဲ့နှီးတွေမတူလောင်နဲ့တန်ပြီးတော့ထွက်ဟဟလာအဲ့လိုနှီးတွေကျွန်တော်ရှိတယ်မဟုတ်ဘဲနဲ့အဲ့လောက်လိုနေတဲ့လူကိုအသေးအတန်နော်ကျွန်တော်တို့ဆိုတာကတပတ်ကို10ပေါင်လောက်ချမယ်ဆိုရင်တော့လူမှာအန္တရာယ်ရှိတယ်ဘယ်လိုအန္တရာယ်ရှိလာလဲဆိုလို့ရှင်ဒီလိုမျိုးအယံကာရောဝိတ်ကြတော့တဲ့ကြောင့်လူတွေဟာခေါင်းကိုက်လာမှာเนาะနောက်ခါကျရင်မူးတာဝေတာတွေဖြစ်လာနိုင်တယ်နောက်ပြီးတော့ irritability ဆိုခေါ်တယ်ကျွန်တော်တို့စိတ်တက်ခြောက်ခြားလာတယ်တုံ့ပြန်မှုတွေမှားယွင်းတတ်တယ်အဲ့လိုဖြစ်လာတဲ့အပြင်ကိုနှလုံးရောဂါတွေရလာနိုင်တယ်နောက်ခုနဝက်ချံတွေထွက်လာနိုင်တယ်ဒီရမကပြောကြည့်ဆိုလို့ရှိရင်ကြောက်ကပ်မှာကြောက်တွေတဲလာနိုင်တယ်ကိုစားနေတာကာဘိုဟိုက်ဒရိတ်လျှော့ပြီးတော့ခုနကဘာပရိုတင်းတွေဖက်တွေထည့်တာဟုတ်အဲ့တော့ကျွန်တော်အစီဖြစ်တာဖြစ်တဲ့တို့မရှိရင်တခြားဖြစ်လာတဲ့ကြောက်တွေကကြောက်ကမှတည်နိုင်တယ်လို့သဲကျဲအိမ်မှာလည်းကြောက်တွေတည်နိုင်တယ်ဒီလိုယောဂါတွေဖြစ်လာတဲ့ခါကျနောက်ဆက်တွဲပြဿနာတွေတက်လာတယ်ခုနပြောချက်ချင်းပဲအယံကိုချလိုက်တဲ့အတွက်ကြောင့်ကနာမငိမ့်တာတွေလည်းဖြစ်လာနိုင်တယ်နောက်အဲ့ဒီကြောင့်ကျွန်တော်တို့ကဒီဝိတ်ချတာကိုတစ်ပတ်ကိုနှစ်ပေါင်နဲ့တော့ပို့ပြီးတော့ချလို့မရဘူးစားပါ Atkins diet ပဲဖြစ်ဖြစ် keto diet ပဲဖြစ်ဖြစ် keto diet ဆိုတဲ့ဟာ keto diet နော် ketosis လို့ခေါ်တဲ့ကိုယ်ခန္ဓာမှာသတ်စစ်တွေဖြစ်အောင်လုပ်တာအဆစ်တွေပိုများလာရင်အန္တရာယ်များလာတယ်။ဒါကြောင့်မကျွန်တော်ကီတိုဂျနစ်ဒိုင်ယက်ကိုမစားဘူးတော့မပြောဘူး။စားပါဒါပေမဲ့ချင်းချင်းမှာခုနပြောတဲ့မကောင်းကျိုးတွေရှိတယ်။အဲ့ဒီချိန်မှာကိုယ့်ရဲ့ဘယ်နဲ့ weight plan ကိုပေါ့နော်။ဘလောက်ကျသွားပြီတပတ်မှာ2ပေါင်နဲ့တော့ပိုမကျစေနဲ့။တစ်လမှာ10ပေါင်နဲ့တော့ပိုမကျစေနဲ့။4ပေါင်5ပေါင်ဒါအင်မတန်ကောင်းတဲ့weight ချနည်း။ကြံတဲ့နည်းတွေသုံးပေါ့ကျွန်တော်အစာအယူတစ်ခုတည်းမဟုတ်ဘဲနဲ့ခုနကလေ့ကျင့်ခန်းလုပ်တာတွေပါမယ်။တချို့ကမစားအောင်တောက်တဲ့စီးတွေလည်းပါသေးတယ်အဲ့တော့ keto diet keto diet လူတွေပြောနေကြတဲ့အခါမှာ keto diet ဒီအရင်တော့ဝယ်ယူပြန်ကူတဲ့
ဒါရဖြစ်ပါတယ်အဲ့တော့ဝယ်ယူပြောင်းတော့ညင်သွားမှဖြစ်ပါတယ်တခြားနောက်ဆက်တွဲတွေဖြစ်လာနိုင်တယ်အဲ့တော့ကျွန်တော်တို့ကဝိတ်ချတဲ့နေရာမှာအကောင်ဆုံးအကြံပေးချင်တာတော့ကာဘိုဟိုက်ဒရိတ်ကိုရှော့စားပါလို့ပဲပြောချင်တယ်ရှော့စားပါဆိုတာကမစားနဲ့လို့မပြောဘူးအများကြီး limit လုပ်လိုက်မယ်ထမင်းတဲ့ပုဂံမှာဆောင်းနေအသိမှတ်ပြုတာကပုဂံတစ်ခုတစ်ခုမှာထမင်းစီဖုန်းကြီးစွန်းလောင်းတော့လောက်ဇွန်လေးနဲ့လေးပုံတစ်ပုံပဲပါရမယ်ကာဘိုဟိုက်ဒရိတ်တော့ရှော့ပလိုက်တာလုံးဝမစားတာမဟုတ်ဘူးထမင်းကိုဇွန်လေးတစ်ဇွန်းနဲ့ထည့်ပြီးပြီးတော့မှဘာတွေပုံနဲ့ကြံတဲ့လေးပုံသုံးပုံကအရွက်တွေကဒီဘက်မှာတပုံပုံမှာအရွက်အသီးနှံသခွားသီးဒန်းနလုံးသီးဘာသီးညာသီးဆိုတော့အသီးနှံအခုကျွန်တော်တို့အများကြီးတို့စရာနဲ့ပတ်သက်တဲ့အသီးတွေခရမ်းသီးဟာနော်အခုနနံမင်းရှောက်ရွက်နော်ပြည့်တဲ့အကုန်လုံးပေါ့မုံလာဦးနီးအယောင်တွေလည်းစုံအောင်ဒါတပုံထမင်းကဒီဘက်မှာတပုံပကံကိုကျွန်တော်တို့လေးပုံတပုံမှာထမင်းပါမယ်ကြံတဲ့သုံးပုံမှာအရွက်ကအသီးနှံနှစ်ပုံယူပေါ့အသားကတပုံယူလိုက်ပေါ့အသားဆိုတာအထူးသဖြင့်ငါးငါးတွေများများစားခြင်းရဖြင့်လူကအန္တရာယ်မပေးဘူးအသားအနီးရက်ထက်တဲ့နီးရက်အသားတွေဆိုတာအမဲသားဝက်သားချက်သားလည်းနီးရာပဲထဲမှာပါတယ်အဲ့ထဲမှာအစီရေဖယ်ပလိုက်နော်အသားပရိုတင်းပါအမယ်အရွက်တွေပါထားတဲ့အကြောင်းထမင်းလည်းပါထားတဲ့အကြောင်းဒါမျှတာတဲ့ balance diet ဖြစ်သွားပြီအဲ့ဒါကြောင့်ကျွန်တော်တို့ကဒီအခုလူကြီးတွေဝိတ်ချမယ်ဆိုရင်အစာကိုလုံးဝ carbohydrate မပါတာမဟုတ်ဘဲနဲ့အတတ်နဲ့ဆုံးတော့စံဂျုံပြောင်းအာလူချွဲနေတဲ့ကောင်းချင်းကအစာတာကူကအစာနော်ကော်ကတ်လို့ရတဲ့အထွတ်အားတွေမဝင်းကားထဲမှာမဝင်းကားဘက်ပေါ့အဲ့တော့မဝင်းကားဘက်မပါဘဲနဲ့ဟင်းရည်ကြီးပဲတောက်လို့ရှိရင်တော့ကယ်လိုရီကရန်နေသွားတယ်ခုနပြောတဲ့480မရှိတော့ဘူးအဲ့ဒါကြောင့်မဝင်းကားဘက်ကိုတတ်နိုင်ဆုံးနည်းနည်းလေးပဲထည့်ပြီးတော့ဟင်းရည်များများနဲ့ခုနပြောတဲ့နန်းနန်းမင်းလေးပါတွေထည့်ပြီးတော့ကြက်သုံးဥတွေထည့်ပြီးတော့နော်ကြက်ဥလည်းထပ်ပြီးတော့ပြီးတော့မှကျွန်တော်တို့ငပြိုးဥတွေထည့်ပြီးတော့စားရင်ဒါဟာကျွန်တော်မျှတာတဲ့အစားအစာဖြစ်သွားမယ်လုံးဝမဝင်းကားဘက်မပါတာကျွန်တော်မပြောဘူးအဲ့တော့ထမင်းတော့ကမှလည်းထမင်းတော့ထည့်ပါခွန်ကြီးလောင်းတဲ့ဆွန်တဆွန်စာလောက်ထည့်မယ်လေးပုံတပုံကြံတာတွေကအဲ့တော့ငါးတွေများများစားခိုင်းတဲ့သဘောကငါးစီခုနပြောတဲ့သူတို့ပြောတဲ့ saturated fat ဆိုတာအရန်ကိုကျော်လော်ထားတဲ့တိအစီရီနဲ့မတူဘူးတိရစ္ဆာန်ထွက်တဲ့ဝက်ကထွက်တဲ့အမင်းကထွက်တဲ့စီရီနဲ့မတူဘူး omega 3 fatty acid တွေကငါးကနေရနေတာဟာငါးကြီးစီအဲ့တော့ငါးကိုများများဒါမှမဟုတ်ကျွန်တော်အစီရီကိုကြည့်မယ်ဆိုလို့ရှိရင်ကောင်းတဲ့အစီရီငါးမှအများကြီးပါတယ်ဒါကြောင့်ငါးခင်ကြီးသုံးပေါင်စားပြီးတော့ကျွန်တော်တို့ကကီလိုကယ်လိုရီကိုတွက်လိုက်တာနဲ့မဝင်းကားတပကံစားပြီးတော့တွက်လိုက်တာနဲ့မဝင်းကားသာနေငါမကမသာဘူးเนาะအဲ့တော့ကယ်လိုရီကတနေ့ကိုလူက1500ပဲလိုအပ်တဲ့ခါမှာကျွန်တော်ကမဝင်းကားနဲ့နမူနာပြပြီးတော့မဝင်းကားတပကံမှာ480ရထမင်းတပကံမှာ800ရှိနေတယ်ဆိုလို့ရှိရင်တပကံဟာလုံလောက်ပြီအဲ့တော့နှစ်ပိုင်းခွဲစားရင်စားမယ်အဲ့တော့ကြံတဲ့ချိန်မှာပါစားရမလဲစားမှာပေါ့ဆရာရဲ့မှန်တယ်အစားမစားခင်တောင်းနိုင်ဘောလောက်ကျူပြီးတော့ရေတော့လိုက်ပေါ့ကြည့်အောင်ခံထားတဲ့အတွက်ကြောင့်ထမင်းရသိမ့်များမဝင်တော့ဒါစားပုံစားနည်းပေါ့နော်အဲ့တော့အစာမစားခင်ဓာကြီးဘက်မှာရေကိုတောက်လိုက်ပါတောက်ပြီးတော့ကျွန်တော်တို့ကစားတဲ့ခါမှာလဲခုနပုံနဲ့ပုံပေါ့သူ့ရဲ့ portion portion နဲ့ထည့်ပြီးစားလိုက်ပါအရွက်ပါမယ်အသားပါမယ်အသီးပါမယ်ထမင်းချော့မယ်အများကြီးစံဂျုံပြောင်းအာလူကိုတော့တလွန်ကြီးစားလို့မရတော့ဘူးဝိတ်ချခြင်းလို့ရှင်အဲ့ဒါနည်းနဲ့ကျွန်တော်တို့ကျန်းမာစွာကျွန်တော်နေလို့ရတယ် balance diet လို့လည်းခေါ်တယ်အားစည်းတွေတောက်စရာလည်းမလိုဘူးအားစည်းတွေ calorie ကိုအားမပေးဘူးဒါမှမဟုတ် calorie လို့ဆိုရင်ကယ်လိုရီ1500ကိုအကြမ်းပြင်းတွက်တဲ့နေရာကျွန်တော်မဝင်းကားတပကံ480ရှိနေပြီထမင်းတပကံ800ရှိနေပြီအဲဒီတော့ထမင်းတပကံကိုညော့သွားတဲ့နေရာတတ်နိုင်ဆုံးကာဘိုဟိုက်ဒရိတ်တွေဖြစ်ကယ်လိုရီအများစုကကာဘိုဟိုက်ဒရိတ်ကနေရတာ fat ကနေလည်းရတယ် protein ကနေလည်းရတယ်ဒါမို့ fat protein နဲ့အများကြီးတို့ရှိရင်သူတို့ခြေဖြတ်တဲ့အမှာနောက်ထပ်ထွက်လာတဲ့ဟာတွေကကြောက်တွေဖြစ်နိုင်တယ်သူတွေမှာကျွန်တော်တို့အပြစ်လာနိုင်တယ်အဲ့ဒါတွေကြောင့်ကျွန်တော်တို့ကပြေဝပြီးတော့ကြောက်တွေပေါ်တာပေါ့ဒီနေ့မှဖြစ်နိုင်တယ်တဲကျေးအိမ်မှဖြစ်နိုင်တယ်ကြောက်ကတ်မှဖြစ်နိုင်တယ်နောက်ဆုံးတဲ့ပြဿနာတွေလိုက်ခုပါမှာရှိတယ်ဒါကြောင့်ကျွန်တော်တို့ကယနေ့ကီတိုဂျီနစ်ဒိုက်ယက်ဟာဝိတ်ချတဲ့နေရာမှာအသုံးပြုခြင်းမှန်ပါတယ်ဒါပေမဲ့လည်းဝိတ်ကဲ့အနေထားကိုတစ်ပတ်မှာနှစ်ပေါင်နဲ့ပို့ပြီးတော့မချလိုက်ကြပါနဲ့တစ်လမှာ၈ပေါင်နဲ့ပို့ပြီးတော့မချလိုက်ပါနဲ့အမြဲတမ်းပဲဝိတ်ကိုကြည့်ထားပြီးပါ၄ချိန်၅ချိန်နဲ့တွဲပြီးပါဝိတ်ချတဲ့နည်းတွေအမျိုးမျိုးရှိပါတယ်เนาะအဲဒါကြောင့်ကျွန်တော်တို့ကမတ်ဆယ်တွေတက်လာအောင်လုပ်တာပရိုတင်းဓာတ်တွေပေါ့ပရိုတင်းစားရင်မတ်ဆယ်တွေတက်မယ်ကာဘိုဟိုက်ဒရိတ်တွေစားရင်အစီရေစုမယ်ဘိုက်ထဲမှာဖြော်လိုက်ကြတဲ့အစီရေထွက်မယ်အဲ့တော့ကျွန်တော်တို့ကဒီကီတိုဒိုက်ယက်ကိုဆရာဝန်အနေနဲ့တိုင်ပင်ပြီးတော့ပလန်ဆွဲရမယ်ကိုယ့်အကူတောက်နေလို့ရှိရင်ခုနပြောလို့ပေါ့ငါအရန်ကြတာပဲ၄ပေါင်ကျသွားပြီ၆ပေါင်ကျသွားပြီတပတ်အတွင်းမှာဆိုရင်တော့ခုနပြောတဲ့နောက်ဆက်တွဲစုစုတွေခံစားလာနိုင်ရတယ်အဲ့တော့အားလုံးသောအဝလွန်နေသောဒို့မို့ရှင်ဝေအိုဗာဝိတ်ဖြစ်နေသောပုံကောများနော်ရန်ဒီကင်းစွာနဲ့ဝိတ်ချတဲ့နီလန်နေသုံးနိုင်ပါသေးလို့ပြောကြရင်ဒီတစ်ပတ်ကျွန်တော်ရဲ့ဆွေးနွေးချက်ကိုဒီပါပဲညီကုန်းချုပ်ပြရသေးခင်ဗျာ